ဒီနေ့ကကျွန်တော်တစ်ခုလောက်ပြောပြပေးချင်ပါတယ်ကျွန်တော်လေယာခက်နှစ်တဲ့စမင်စန္ဒာနဲ့မညက်တဲ့စမင်စန္ဒာကိုမျိုးခွဲရမယ်ဆိုတော့ပြောပြပေးချင်ပါတယ်စမင်စန္ဒာအရင်ကြီးထူမှစမင်စန္ဒာကောင်းတဲ့သူပုံသွင်းဆံမလို့တဲ့လေယာကက်ကိုညှက်လို့ရပါတယ်ဘာဖြစ်စမင်စန္ဒာထူတဲ့ဧည့်သည်ကကျွန်တော်လေယာကက်ကိုညှက်ခိုင်းလဲဆိုတော့ပေါ့ပါနဲ့မေတန်းကပုံကြလေးဖြစ်သွားမဲ့ပုံစံတိုင်းဖြစ်ပါတယ်ပွားနေတဲ့သူဝီပန်းလို့ဟာမှဖြောင်းထားတဲ့သူအခုစမင်စန္ဒာကိုအရင်ကြီးပါတဲ့လူလေယာကက်ညှက်မယ်ဆိုတော့ပုံသွင်းနိုင်မှရွေးချယ်ပါပုံမသွင်းနိုင်ဘူးဆိုတော့အကောင်းဆုံးကဒီမျိုးလေယာကက်လေးမတော်ညက်တာအကောင်းဆုံးပဲခုကလူငယ်တွေရောအသက်ကြီးပန်းတွေရောတော်တော်များများကဒီလေယာကက်ကိုအရင်ကြီးကိုရွေးချယ်လာတာပေါ့နော်ကိုယ့်ရဲ့စပင်စန်သားကိုစုံဖြစ်ပြီးမှဟိုကနီးစက်ရဆိုင်တိုင်ပြီးမှညက်လို့ရမရတော့ညက်ပါဒီကလေယာကက်ညက်တဲ့အချိန်မှာအမားမရှိအောင်ဒီ view file ကိုအဆုံးထိကြည့်ပေးပါ